အားလုံးပဲမင်္ဂလာပါခင်ဗျာညဉ့်ညတရားမှုပေါင်းတက်ရောက်ပါစေအခုကျွန်တော်မေးထားတဲ့မေးခွန်းကတော့အစ္စလာမ်သာသနာမှာခတ္တနာလို့ခေါ်တဲ့နော်ယောက်ျားလေးတွေပေါ့မျိုးသားတွေမိမိရဲ့အင်္ဂါရဲ့အရေးပြားလှစ်ဖြတ်ခြင်းမင်္ဂလာဒါနဲ့ပတ်သက်လို့မေးထားပါတယ်မေးထားတာလဲအခုအွန်လိုင်းတွေမှာနော်အချို့သောသူတွေတင်ထားတာပေါ့အစ္စလာမ်သာသနာကအဲ့လိုယောက်ျားလေးတွေမိမိရဲ့အင်္ဂါကိုလှစ်ဖြတ်ခြင်းသည်နော်အမျိုးသမီးတွေအတွက်သို့မဟုတ်ကိုယ်အတွက်ကာမဆက်ဆံတဲ့အခါမှာပို့ပြီးတော့ခံစားလို့ကောင်းအောင်ဆိုပြီးတော့နော်လွဲမှားစွာဒီနေ့ဝါရဖြတ်နေတာစိတ်မကောင်းစွာတွေ့ရပါတယ်အဲ့တော့နံပါတ်1ကျွန်တော်ပြောချင်တာကဒီစွနတ်ခတနာလုချင်းသည်နော်ဟိုးတမန်တော်ကြီးအိဗရာဟိမ်ကတည်းကစခဲ့တာဒီနေ့အိဗရာဟိမီဖိတ်ဆိုပြီးတော့ဘာသာပေါင်းစုံချက်ချီတွေမှာဂျူးပါတယ်ခရစ်ယာန်ပါတယ်မွတ်စလင်ပါတယ်အုံနောက်ပိုင်းသုတေသနအရာဆိုရင်ခရစ်ယာန်တွေပါတယ်ဒါတမန်တော်ကြီးအိဗရာဟိမ်ကိုဗဟုပြုထားတဲ့သာသနာနော်အစ္စလာမီယူနီဗာဆယ်ရီလီဂျင်ဖြစ်တဲ့အတွက်ကမ္ဘာနဲ့ရှင်ထားတယ်နော်အဲ့တော့တမန်တော်ကြီးအိဗရာဟိမ်ခေတ်ကလေးကတမန်တော်ကြီးအိဗရာဟိမ်အလိုင်စလမ်ကိုရိုက်နော်ဒီကျင့်စဉ်ကျင့်ခဲ့တယ်အထူးသဖြင့်ပါလေအစ္စလမ်ကတော်ဟာရတ်လို့ခေါ်တဲ့တန်ရှင်းစင်ကြယ်ကြီးအလွန်ရေးကြီးတယ်အတ္တဟူရူရှတ်ရူလ်အီမန်တမန်တော်မြတ်မုဟမ္မဒ်ခင်ကသင်ထားတယ်တန်ရှင်းစင်ကြဲခြင်းဟာမိမိရဲ့ယုံကြည်ခြင်းတရားတရားရဲ့ထောက်ဝက်ဖြစ်တယ်။ရုပ်လည်းတန်ရမယ်၊စိတ်လည်းတန်ရမယ်။နော်။အကုန်လုံးကိုယ်လည်းတန်ရမယ်။အစ္စလာမ်ခြေစဉ်မှာဒါကြောင့်လိုက်ကြည့်။အစာတန်နဲ့အဝတ်စားတန်ရတယ်၊အနေထိုင်တန်ရတယ်၊ခန္ဓာကိုယ်တစ်ခုလုံးတန်ရှင်းစင်ကြဲအောင်လုပ်ရတယ်၊တဘာဝပတ်ဝန်းကျင်ကြီးတက်အောင်လုပ်ရတယ်။ဒါအစ္စလာမ်မှာအလုံးထူးခြားတဲ့တုံ့ပြန်ချက်ပါ။နော်။အဲ့တော့ဒီနေရာမှာခန္ဓာကိုယ်တစ်ခုလုံးဒါကြောင့်အစ္စလာမ်မှာဆိုရင်ဂျိုင်းမွေးနော်၊ချက်အောင်မွေးဒါတွေကကျွန်တော်တို့ရလေးစေမကြော်ခင်မှာဟိုတန်ရှင်းစင်ကြယ်မှုတွေလုပ်နေရတယ်ဒီတစ်ခုတည်းမဟုတ်ဘူးခန္ဓာကိုယ်တစ်ခုလုံးကိုနော်ကျွန်တော်တို့နော်ဒီမှာဝတ်ပြုမယ်ဆိုရင်ဒီတိုင်းဝတ်ပြုလို့မရဘူးဝတ်တူလို့ခေါ်တဲ့တန့်စင်ခြင်းမင်္ဂလာလို့ရတယ်အကြောင်းကြောင့်ကြောင့်နေမကောင်းလို့ဖြစ်စေရေခက်ခဲကြောင့်ဖြစ်စေရှိရင်အ ਨੇ ဆုံးတော့နော်တယံမွန်လို့ခေါ်တဲ့ကျွန်တော်တို့ပဲကိုပုတ်ပြီးတော့ဘာပဲဖြစ်ဖြစ်တန်ရှင်းမှုကိုလုပ်တယ်ဆိုတဲ့အသိနဲ့ဒါကိုလုပ်ပါနော်လောကကြီးရေချိုးရတယ်ရေချိုးခြင်းဒီလည်းမင်္ဂလာတော့ပါဖြစ်တယ်တန်ရှင်းစင်ကြယ်ဆိုရကခန္ဓာကိုယ်ရုပ်ပိုင်းဆိုင်ရာစိတ်လည်းတန်ရတယ်အပြောဆိုလည်းတန်ရတယ်ယုံကြည်ချက်လည်းတန်ရတယ်အတွေးခေါ်လည်းတန်ရတယ်အစ္စလမ်ကတဇကီယတ်တုန်နဖ်စ်မိမိရဲ့နတ်ဝိညာဉ်နာမိုင်းဆိုင်ရာတန့်စင်ဖွံ့ဖြိုးမှုလို့ပါဖွံ့ဖြိုးမှုဆိုတာမတန့်စင်မှုမရှိဘဲနဲ့ဖွံ့ဖြိုးမှုဆိုတာမရှိဘူးနော်အဲ့တော့တမန်တော်ကြီးအိဗရာဟိမ်ခေတ္တရလုခဲ့တယ်အစဉ်စက်အဲ့တော့တမန်တော်မိုဟာမက်တခင်ဆလ္လာစလမ်ကလည်းနော်ဒီကျင့်စဉ်ကိုဒါကတန်ရှင်းစင်ကြယ်ရေးအတွက်အမျိုးသားတွေခန္ဓာကိုယ်တန်ရှင်းစင်ကြယ်ရေးအတွက်မမရဲနော်ကျမ်းမာရေးအတွက်အဓိကအားဖြစ်တော့အမျိုးသားလည်းကျမ်းမာရမယ်အမျိုးသမီးလည်းကျမ်းမာနော်အခုအွန်လိုင်းမှာပြောတာကနားနဲ့မနာဖွားနေတာပါနော်တချို့ယုံမိမှာဆိုလို့နော်ဒါကလည်းဖြတ်တာမဟုတ်ဘူးတဲ့လိတ်ထားတာအထုံးလေးနော်ဒီလိုထုံးလေးလှုပ်လိုက်တော့မှအမျိုးသမီးတွေကနော်ဒါသာရတယ်ပေါ့ဒါကမွတ်စလင်တွေကအခြားဘာသာဝင်တွေမိမတွေကိုဆွဲဆောင်မှုအတွက်လုပ်နေပါတယ်ဆိုပြီးတော့တလွဲဝါရဖြတ်စိတ်မကောင်းပါဘူးတေးချာလိလာပါလေလာပြီးမှပြောပါဒါယောက်ျားကမိမကတန်ရှင်းစင်ကြယ်ရေးအတွက်ပါနော်အဲ့လိုလိတ်ထားတယ်ဆိုရင်တခြားနည်းနဲ့မဖြတ်ရင်ပဲဖြစ်ဖြစ်အရေးပြားကိုလိတ်ထားတာပဲဖြစ်ဖြစ်ဒီထက်မှယောဂပိုးမွားတယ်အကုန်သူကနေလို့ရတယ်အဲ့တော့အိမ်တော်ကြီးမှာဇနီးတွေအတွက်ဒါကယောဂဖြစ်စရာအကြောင်းနေရှိဒါကြောင့်မလို့ကိုယ်အတွက်လည်းတန်ရမယ်ခင်မောကလည်းဇနီးကလည်းသူ့အတွက်လည်းဒါတန်ရှင်းစင်ကြယ်မှုဖြစ်စရာမယောဂမဖြစ်စရာဒီယူဝဲချက်နဲ့စောင့်ရွက်ခြင်းဖြစ်ပါတယ်အခြားသောနော်ကျွန်တော်တို့လိမ်မိုင်းဆိုင်ရာခြားခြားဘာသာကြားတွေကိုဒါကနော်ဒီနည်းနဲ့ဆွဲဆောင်ပြီးတော့လုပ်ဖို့ဆိုတာကိုရန်ရဲ့ဘယ်နေရာမှမပါဘူးတမန်တော်မြတ်လည်းသင်လည်းမသင်ခဲ့ဘူးကျွန်တော်ပြောပြီးသားပါနော်ယုံကြည်ချက်မရှိဘဲနဲ့တကယ်နှလုံးသားတွေကအစ္စလာမ်ကိုမယုံမဲနဲ့ဝင်လာတဲ့သူကိုအယောင်ဆောင်မူနာဖစ်လို့ကိုရန်ကသတ်မှတ်တာငရဲတော်မှလိမ်လည်မှုအတွက်ဟိုအောက်ဆုံးမှာအောက်ဆုံးအဆင့်မှာနေရမယ်လို့ပြောထားပါအဲကြောင့်နော်ဆွန်နတ်ကတ္တနာသည်ကျမ်းမာရေးအတွက်နော်အစ္စလာမ်သာသနာရဲ့တန်ရှင်းစင်ကြယ်မှုအတွက်ဆောင်ရွက်ချက်သာဖြစ်ပါတယ်အခုဆိုရင်မြန်မာနိုင်ငံအပါအဝင်ကမ္ဘာပေါ်မှာကျမ်းမာရေးကိုနားလည်တဲ့သူတွေအစ္စလာမ်ရဲ့ဒီအရေးပြားလှစ်ဖြတ်ခြင်းမင်္ဂလာရဲ့တန်ဖိုးယူဝဲချက်ကိုသိတဲ့သူတွေမွတ်စလင်မဟုတ်တဲ့သူတွေကိုယ်တိုင်တော့လိုက်ပြီးတော့လုပ်နေပါပြီနော်အစ္စလာမ်ကဒါမပြုတ်မနေရတာဝန်မဟုတ်ပါဘူးတမန်တော်မြတ်ရဲ့ delay တော့ဖြစ်တယ်နော်ကမ္ဘာမွတ်စလင်မဟုတ်တဲ့သူတွေတော့လိုက်လုပ်နေကြပါပြီခင်ဗျာတစ်ဆက်တည်းတင်ပြလို့ပါနော်အဲ့ဒီမှာ online မှာစိတ်မကောင်းနေရတာကမွတ်စလင်တွေကကလေးတို့သုံးနှစ်သားအရွယ်မှာနော်ကျွန်တော်တို့ဗလီချောင်းကိုပို့တယ်သုံးနှစ်သားအရွယ်မှာစီးပွားရေးသင်ပေးတယ်နော်
မျိုးဘယ်လိုတင်ဖို့စီဝါရေးဘယ်လိုလုပ်ဖို့ဆိုတော့လေးမားစွာတွေဒီ၃နှစ်သားကလေးဘယ်လိုစီဝါရေးတင်မလဲ၃နှစ်သားကလေးကျွန်တော်တို့မဖို့ဘူးနော်ဒီတကယ်ကိုကိုရန်ကျမ်းစာကိုစာပြီးရွတ်ဖတ်နိုင်တဲ့အရွယ်ရောက်တော့မှကျွန်တော်တို့ပို့တာအဲ့လိုဟာမျိုးတွေအဲ့ဒီရွယ်မှာဒါတွေကတင်လို့ရတာတွေမဟုတ်ပါဘူးနော်အစ္စလာမ်မှာအတိုးစားခြင်းလုံးဝဟာရမ်ပြင်းထန်စွာတားမြစ်ထားတယ်နော်လူလူချင်းကုန်သွေးဆုတ်ငွေဝငွေထပ်ပြီးတော့ကုန်သွေးဆုတ်တာစင်ရဲသားတွေဘဝပျက်စီးတာအစ္စလာမ်ကလုံးဝတားဖြစ်တာဒါကျန်တာကိုရန်ကျမ်းတော်များမှာပြင်းပြင်းထန်ထန်တားမြစ်တာနော်အဲ့တော့ဒါကြောင့်မလို့တချို့တွေကဟိုဗြိတိရှ်ခေတ်ကချစ်တီးတွေနဲ့မွတ်စလင်တွေနော်ဒီနေ့ရောပြီးတော့ဟာမွတ်စလင်တွေရပဲဘောတော့ကချစ်တီးတွေရဲ့လုပ်ရက်ကိုမွတ်စလင်ကောင်းမလားဆိုနော်ငွေကိုယူတယ်ငွေပြန်မဆိုင်နိုင်တော့မြေကိုယူတယ်နောက်ဆုံးမြေပါမယွေးနိုင်တော့လူကိုပါယူတယ်ဆိုပြီးတော့အစ္စလာမ်ကဒါအစ္စလာမ်ကျင့်စဉ်နဲ့လုံးဝစန့်ကျင်ပါတယ်ဒါဟိုတုန်းကဗြိတိရှ်ခေတ်ကဒါချစ်တီးတွေနဲ့ဖြစ်ခဲ့တဲ့ကိစ္စကျွန်တော်တို့เนี่ยဘာမှမပတ်သက်ပါဘူးဒါကြောင့်เนาะအစ္စလာမ်ကျောင်းကိုသိချင်ရင်အဲ့ဒီလိုเนาะအထင်မြင်နဲ့မပြောကြဘူးမေတ္တာရက်ခံပါတယ်ကျွန်တော်မှာပညာရှင်တွေရှိတယ်အဖွဲ့အစည်းတွေရှိတယ်သေချာလေ့လာပါမချင်းတာရှိရင်မေးပါအစ္စလာမ်မှာလောကကြီးကိုအလှဆင်တာပဲရှိเนาะဘာသာကြီးတခြားဖြစ်စည်းတယ်သူကသူတစ်ပါးသာသနာကိုဖြစ်စည်းဖို့တိုင်းပြည်ဖြစ်ဖို့ဆိုတာဒါအစ္စလာမ်ရဲ့တုံ့ပြန်ချက်မဟုတ်ပါဘူးဝါဒနဲ့ဝါဒီတော့ခွင်းနားလည်ပြပါဘာသာတိုင်းမှာလူကောင်းတွေရှိတယ်လို့လူဆိုးတွေလည်းရှိအဲ့လူဆိုးတွေကိုယ်ဝယ်တဲ့ဘာသာကိုအကြောင်းပြုပြီးတော့သက်ဆိုင်ရာဘာသာကိုမစော်ကားမိတော့မစော်ကားမိဘူးအရေးကြီးတယ်ဆိုတဲ့အကြောင်းတင်ပြရင်ဒီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်